တခိုင်းဖရောင်မန်တလေးအပိုင်ဆက်တယ်ကိုအောင်တန်းရေကျွန်တော်တို့တော့ဒီကောက်ပွဲမှာအသေးချာရှုံးမှာပါပဲညာကမဲယုံတွေအဖောက်ခံရတယ်တချို့မဲယုံတွေလည်းဓမြဝင်တိုက်တလို့ဖြစ်တယ်မျက်နှာဝစီထားပြီးတနက်ကင်ထားသူတွေပဲမဲယုံဆောင်တွေကိုအပြင်ထွက်ခိုင်းပြီးတော့အထဲမှာဘာတွေလုပ်နေမှမသိဘူးဒီချောင်းတွေပြန်ပြောရင်အိမ်ထိလာတတ်မယ်လို့မဲယုံကိုယ်စားလှယ်တွေလည်းတခွန်းတောင်မဟာရဲတော့ဘူးဖားစာဖလာတော့မဲရီခိုးပြီးထင်တယ်မဲရီထွက်ရင်ကျွန်တော်သွားမကြည့်တော့ဘူးပြည်သူဒီမိုကရေစီတပ်ပေါင်းစုမှရဲဘော်ဝါအမတ်ဗိုလ်ထုံးအောင်ရဲ့ဖုန်းနဲ့ပြောတဲ့အတွက်ကြောင့်လမ်းမတော်အမတ်လောင်းဦးအောင်တန်းတွေ့ဝေးသွားတယ်ခေါ်လာဟာလာတွေနေမှာပါဗိုလ်ထုံးအောင်နိုင်ငံရေးသမားတွေအနေနဲ့ဒီလောက်ညှပ်ပတ်မယ်မထင်ဘူးဖားစာဖလာကိုအတိလောက်အထင်မသေးပါနဲ့ဗျာမဲရီထွက်တဲ့နေ့တော့ကျွန်တော်တို့တော့ကြည့်ဖြစ်အောင်ကြည့်မယ်1957ဇွန်လ18ရက်နေ့မှာမဲရီထွက်တဲ့ကောလိတော်ယုံကိုဦးအောင်သားနဲ့အတူပြည်သူ့ဒီမိုကရေစီတပ်ပေါင်းစုမှအမတ်များတောင်းရောက်ပြီးမဲရီတသားကိုချီကြတယ်။တချို့မဲဘုံများမှာချီထားတဲ့သူများပြတ်ပြီးမဲဘုံမှာပိတ်တဲ့ချိန်များကွာလဲချီလာတွေ့ရတယ်။မဲများရီထွက်တဲ့အခါမှာလမ်းမတော်မဲဆန္ဒနယ်မှာတခင်သူကပထမဦးအောင်သားကဒုတိယ။အော်မျိုးစုကတတိယ။ဦးဝတော်ကစရုထားနဲ့တီလာမမခန်းကစတမဲသာရရှိတယ်။မမခန်းမှာမစီကန်းရဲ့ညီတော်အောင်ခွဲဖြစ်ပြီးမချစ်ခန်းရဲ့အိုလီတော်သူဖြစ်တယ်။အော်မျိုးစုပန်းမှထဲထားရင်မဲမှာလူ80တိတိဖြစ်ကြောင်းထဲထားသူကိုယ်တိုင်ကတက်သိပြခဲ့တော်လဲ။အော်မျိုးစုရဲ့မဲဟုံးထဲမှာ16မဲသာတွေ့ရတဲ့အခါမှာမဲခိုးခံရကြောင်းဦးအောင်တန်းလက်ခံသွားခဲ့တယ်။ရန်ကုန်မဲဆန္ဒတင်တာမခနေများမှလည်းအချိန်နေစော်ပါလာခဲ့တယ်။ပြည်သူ့ဒီမိုကရေစီတပ်ပေါင်းစုမှမော်လမြိုင်အမတ်လောင်းကိုဘဆက်ဆိုသူကိုရွေးကောက်ပွဲမဲမေးထွက်မိမှယူနီဖောင်းဝတ်လက်နက်ကမ်းများလာရောက်ခေါ်ဆောင်သွားပြီးပြန်မလာတော့ပါ။မိတိလာခိုင်မှလည်းပြည်သူ့ငြိမ်းချမ်းရေးအဖွဲ့ပေါင်းစုမှအမတ်လောင်းတခင်ရွှေမှဒုတိယအတော့ရွေးကောက်ပွဲမတိုင်မီဒါနဲ့အပိုင်ပိုင်ပြတ်ကုတ်ခြင်းခံခဲ့ရပြီးလက်တယ်မပေါ်ခဲ့ပါ။လမ်းမောက်အစီပိုင်းအမတ်လောင်းကိုကျော်ခေါမှာဘယ်အကြောင်းကြောင့်မဲမသိအမတ်လောင်းပြန်မှနှုတ်ထွက်လိုက်ရတဲ့အခါမှာဒုတိယတော့ရွေးကောက်ဝယ်မန်းဆန္ဒမပေးမီဖားစာဖလာကပြိုင်ဘက်မရှိနိုင်သွားခဲ့တယ်။ရွေးကောက်ပွဲများကို1958ဇွန်လမှ1952ဖေဖော်ဝါရီလမှာသုံးတော့ခွဲပြီးကျင်းပခဲ့တယ်။1952ဇန်နဝါရီလ20ရက်နေ့မှာရွေးကောက်ပွဲရလများကိုထုတ်ပြန်တဲ့အခါမှာဖားစာဖလာအဖွဲ့ချုပ်က180နေရာနဲ့မဲများလို့ရရှိပြီးအစိုးရဖွင့်နိုင်ခဲ့တယ်။ရွေးကောက်ပွဲပြီး1952ခုနှစ်မတ်လ16ရက်နေ့မှာဝန်ကြီးချုပ်ဦးနှုတ်ဦးဆောင်နဲ့အစိုးရဖွဲ့ကဖွဲ့စည်းနိုင်ခဲ့တယ်။1952မတ်လ20ရက်ဆိုဆယ်လစ်ပါတီရုံးချုပ်ထဲကစိတ်နှမြဝင်လာတယ်။နန်းသာရောင်ခေါမောင်းနဲ့နန်းသာရောင်တိုက်ပုံကိုဝယ်ဆင်ထားပြီးစေးစရာများလွှဲထားတဲ့လွှဲကြီးကိုလွှဲထားတယ်။တကင်သိန်းနဲ့တွေ့ချင်လို့ပါတမားတို့ဆရာသိန်းလာတယ်ပြောပြပါရုံးစဲလူလင်ကအထဲဝင်သွားတယ်ခဏချာမှပြန်ထွက်လာတယ်တခင်သိအလုပ်တွေရှုံနေတော့နောက်ရက်မှလာတွေ့ပါတဲ့ဟုတ်ရဲ့လားဒါဆိုဒီအဝတ်တောက်ကြဟာတွေသွားပြန်လိုက်ပါကျွန်တော်ဒီကပဲဆောင်ပါမယ်ရုံးစဲလူလင်ပြန်ဝင်သွားပြီးရဲ့အခါမှာပြပြတလဲထွက်လာတယ်တခင်သိကဝင်ခဲ့ပါတယ်ခင်ဗျာဒီဘက်ကအခန်းပါစိတ်နှမြကပြုံးပြီးတခင်သိရဲ့ခန်းထဲကိုဝင်သွားတယ်ဆရာသိထိုင်ပါထိုင်ပါတခင်သိန်းကစိတ်နှမြအောင်ထိုင်ခိုင်းပြီးခမ်းမတစ်ခါချီကိုပိတ်ပြလိုက်တယ်။ပြီးရဲ့ခါမှာဒါကဘာသဘောလဲဗျ။ခမရဘာသဘောနဲ့ဒါတွေကိုယူထားတာလဲ။တခင်သိန်းကစပွဲပေါ်မှာတင်ထားတဲ့စိတ်နှမြအောင်ပေးတဲ့အထုပ်ကိုပြပြလိုက်တယ်။အထုပ်ထဲမှာရှိတာကရွေးကောက်ခွဲအတွင်းမဲပုံများထဲမှာခိုးထားတဲ့မဲဆန္ဒကပ်ပြားတစ်ခု။လမ်းမတော်မြို့နယ်ဆိုတဲ့စီးတစ်စီအောင်နေထားတယ်။စိတ်နှမြအောင်ကပြောင်းလိုက်တယ်။ခမရတို့ခိုးခိုင်းထားတဲ့မဲတွေပါအဲ့ဒါကိုကျွန်တော်ကပြန်ခိုးတာပါပဲလို့တော့အင်းလေဒီမဲများတွေကိုခမရဘာသဘောနဲ့တင်ထားတာလဲဒါတောင်သဘောမပေါက်ဘူးတခင်သိရင်ဒီမဲအခုတောင်ကျွန်တော်ဒီကန်းနဲ့ဘလို့ဝင်ရလဲဒီမဲလေးပြပြီးဝင်လာရတာမဟုတ်လားမင်းကွာမင်းကဲစိတ်ကိုရှော့ပါဗျကျွန်တော်မှဒါမျိုးမဲတွေအများကြီးရှိတယ်ဒါမျိုးလေးတစ်ခုတင်းစားဆရာရဲ့လက်ထက်ရောက်သွားလို့ကတော့ဗျာအဲ့ဒီကြာမဲလဲမဲပုံဖောက်တာနဲ့ထောင်ချမှာပဲကွာအေးအဲ့ဒီမတိုင်ခင်ဦးကျော်တို့အိမ်တမယောင်မှုနဲ့မဲကိုဖမ်းပြမယ်။အော်တခဲသိရင်က
ကျွန်တော်ကအစကတည်းကတော်ပြုံးတများပဲအခုလိုလက်နဲ့တိုင်ပေါင်းစုံပက်လက်ဝိုင်းနေတဲ့ကာလာလေကျွန်တော်အတွက်ပြေးစရာမြေမရှာဘူးခမားတို့သာအဲ့ဒီမယ်ပြားလေးတပြားတရင်သမားတွေလက်ထရောက်သွားရင်အစိုးရဖြစ်ကပြန်ပြောက်သွားမယ်တခင်သိန်းကထိုင်ကုန်းကိုဆောက်ဆွဲပြီးထားလိုက်တယ်ဒီမယ်ခမားနဲ့ကျုပ်တို့အပေးယူကပေးပြီးခမားဘာဖြစ်လို့ဒီထိလိုက်လာတာလဲအကူအညီတစ်ခုတောင်းညင်လို့ပါဗျာဘာကူညီရမှာလဲကျွန်တော်ဆေးလိန်ကုန်းလေးတစ်ခုံလောက်ထောင်ချင်နေဗျာအဲ့ဒါဖဆဖလာကထောက်ခံချက်လေးနဲ့ဆိုပိုကောင်းမယ်လို့ထင်နေဘာဆိုင်လဲဆေးလိန်ကုန်းထောင်ချင်တာထောင်ပေါ့ဘာကိုဖဆဖလာထောက်ခံချက်ထောင်နေရလဲဒီလိုပါနေ့ခါခမားလို့ဆိုရကပြည်သူပိုင်းတွေလိုက်လုံနေတယ်မဟုတ်လားတနက်ဖက်တင်ပေါ်တွေ့နေလဲကန်းသက်ပိုင်ပင်နေကြတယ်ဒီတော့ခမားတို့ဖဆဖလာကြီးကြီးတယောက်စီကတနက်ဖက်ဝေခွင်းနဲ့တင်ဆောင်ခွင့်လမ်းမလို့ခြင်းနဲ့ခမရဟာကဘာလဲဗျာ။အော်ဘာမှမဟုတ်ဘူး။တရားဝင်စာထုတ်ဖို့လည်းမလိုပါဘူး။အခုတနက်ဖက်များကဈေးလေးကုန်လုံငန်းအတွက်တပိုင်းတနိုင်တည်ယူခြင်းဖြစ်တဲ့အတွက်ခွင့်ပြုပေးရန်ပုံပဒူဆိုပြီးခမရတို့ဆိုရတဲ့ကတရားရောက်လမ်းမနဲ့ဆိုအဆင်ပြေတာပေါ့ဗျာ။ခက်တာပဲ။အစိုးရလူကြီးတွေနာမည်ကိုအလွဲသုံးစားလုပ်တယ်လို့ဖြစ်နေမှာပေါ့။အောင်မယ်။ခမရတို့ကပြည်သူတွေထည့်ထားတဲ့မဲကြအလဲသုံးစားခိုးခိုင်းတော့ကတော့ကောင်းနေပေါ့လေတော်တော်ပြာအဲ့ဒီကိစ္စကြီးစကားလေးထက်မပြောနဲ့ဒါဆိုလဲလောက်ပေးလိုက်လေခမဆရာအုတ်ချုပ်ငယ်လမ်းမလဲဆိုပြီးပါတယ်ဗျာကျုပ်ကအခုလဲရပြည်သူပိုင်းအေးမှာအတွုံးဝင်ဖြစ်နေပြီကျုပ်လမ်းမနဲ့ပဲလောက်ပေးလိုက်မယ်အတွုံးဝင်တောင်ဖြစ်သွားပြီလားအတွုံးဝင်လမ်းမနဲ့ဆိုရင်တော့အဆင်ပြေပါတယ်ဗျာတခင်သိန်းကစာရွက်တွေကိုယူပြီးစာတဆောင်ကိုရေးတယ်ဒီမှာဖတ်ကြည့်ပုပ်ကိုရေးတဲ့ဘောနဲ့ရေးပေးထားတယ်အဆင်ပြေလားစိတ်တမြောင်ကစာကိုယူပြီးဖတ်ကြည့်တယ်ကျုပ်ရဲ့မိစေဆိုတဲ့နေရာမှာကျုပ်ရဲ့ကျေးဇူးရှင်ဆရာကြီးဆရာသိန်းဆိုပြီးရေးပေးပါလားတခင်သိန်းမှာအန်ကိုချိန်လိုက်တယ်လောက်ပါဗျခမအသွင်ဝင်ဖြစ်ဖို့အရေးတခင်နှုတ်ဝင်ကြည့်ချုပ်ဖြစ်ဖို့အရေးကျွန်တော်အဖွဲတွေဘလောက်ပင်ပန်းခဲ့လဲကျွန်တော်တပိဝါဆိုနဲ့ဝါပေါ်မိတ်တီလာမှာပါနာတိပါတော်ကံကိုပါကျူးလွန်ရသေးတာငရေကြီးတယ်ဗျာအဲ့ဒီခါမှာတခင်သိန်းကစာရွက်ကိုဆော်ပြပြီးအတိပြန်ရေးပေးတယ်ပြီးတဲ့ခါမှာဒစိမ့်တုံးကိုထုတ်ပြီးလက်မှတ်ထိုးတယ်ကဲတွားလိုက်အောင်မယ်အတော်ဝင်မယ်နောက်လေကိစ္စရှိရင်လာခဲ့ပါအောင်မယ်စင်တယ်မြောင်ကစာရွက်ကိုတေချာခောက်ပြီးအိတ်ထဲကိုထည့်ပြီးထားရင်ပြင်နေလေအောင်စင်တယ်မြောင်ဘာများရှိလို့လဲတခင်သိန်းခမရတကယ်ပဲကောင်းရောင်းကောင်းဝယ်လောက်တော့မယ်ပေါ့ဘာလို့ပြောလို့လဲဗျာခုနကဆဲလေးကုံထောင်းမယ်ဆိုဟာဟာဖြစ်ရမယ်ဗျာဓမြတိုက်လို့တော့မဝသေးဘူးစိန်နမောင်ကတခင်သိန်းကိုအားရပါရပြုံးပြပြီးထွာလာခဲ့တယ်1952ဖြီတော်တာခေအစပိုင်းကာလဖြစ်တယ်ရေကောက်ပွဲများပြီးမှာဦးနုကဝင်ကြီးချုပ်ဖြစ်လာပြီးသူ့ရဲ့အစိုးရဘွဲကိုဝင်ကြီး21ဦးနဲ့ဖွဲ့စည်းခဲ့တယ်အုံတို့ဆိုရတဲ့ကတည်တန့်ခိုင်မြဲရေးမှပြည်တော်တောင်းဟုတဲ့ကျွေးကြော်သားများခြားမှာခဲ့တယ်။အုံတို့ကပြင်ရေးစက်မဖြစ်ပဲအလုံးလုံးခွင့်ရမည်ဆိုလျင်မိသားစုတိုင်းအိတ်တဆောင်ကာတစီလားစင်ဝင်ဝင်ရှေ့ရချက်လောက်အောင်လုပ်ပြနိုင်တဲ့အထိချမ်းသာတဲ့နိုင်ငံဖြစ်ရမယ်လို့ကတိပေးခဲ့တယ်။စိတ်နှမြောင်ကလည်းရန်ကုန်သားဝဲမောင်မောင်တင်တို့အကူအညီနဲ့ရန်ကုန်မှာသူ့ရဲ့အဖွဲ့တစ်ခုစတင်တူထောင်နေ။စိတ်နှမြောင်ကပိုလိုဆဲလေးကုန်တစေဆေးဘောလေးလုပ်ငန်းကိုမောင်တင်ရဲ့အိမ်မှာတူထောင်ပြီးတနတ်ထက်များတဲယူရိမ်မှာဝဲမောင်နဲ့ခါလေးကိုတာဝန်ပေးခဲ့တယ်။ဝဲမောင်နဲ့ခါလေးကပကိုးဘက်မှာငန်းနဲ့ငရုတ်တီးပိုင်ရင်တို့နဲ့ချိတ်ဆက်ပြီးတနတ်ဘက်ချင်းများထဲမှာလက်နက်များခိုးဝဲတည်ဆောင်ပြီးရန်ကုန်ကိုတွင်ခဲ့တယ်။အသွေးဝင်တခင်သိန်းလက်မှတ်ပါရှိတဲ့စာကြောင့်စစ်ဆေးများမှကင်းလွတ်ခွင့်ရရှိခဲ့တယ်။မကြခင်မှာရန်ကုန်မြို့တွင်းမှာတများမှုများပြန်လည်ပေါ်ပေါက်လာခဲ့ပြီးအင်းစိန်ငွေတိုက်တများမှုရန်ကုန်ချက်စခန်မြင်းလောင်းရုံအတွင်ဝင်ရောက်တများမှုများအထိဖြစ်ပေါ်လာကြတယ်။ရေနံချောင်းတွင်ရှိနေတဲ့ထုံးငင်ကအလန်ဒီပုံဖြစ်မှနောက်လိုက်သုံးဆွဲဦးနဲ့အတူအလဲဝင်ခဲ့ပြီးထုံးခင်ရေရင်တို့မိသားစုကရန်ကုန်ကိုလိုက်ပြီးပူပေါင်းခဲ့ကြတယ်။စိန်နှမြောင်ကအောက်ပစံတော်လမ်းမှာလှတဲ့ငယ်အမေနဲ့ဇပင်နဲ့ဆိုင်ဆိုင်ဖွဲ့ပြီးရေရင်ကိုပိုင်ရှင်ဖြစ်နေအိုစီစေခဲ့တယ်။လှတဲ့ငယ်စပင်းရဆိုင်ကစိတ်တမြောင်ရဲ့အမျိုးသမီးအဖွဲ့ချေပြူရာနေရာတစ်ခုဖြစ်ခဲ့ပြီးတိုက်ရပါပစ္စည်းများတိုးဝဲထုခွဲရာနေရာဖြစ်လာခဲ့တယ်။စိတ်တမြောင်ကစီးစရာဆရာသိန်းဖြစ်
တိုင်းစည်းစရာများအဖွဲ့ချုပ်မှဗဟုကော်မတီဝင်ဖြစ်လာတယ်။စည်းစရာဆရာသိန်းကရန်ကုန်မြို့ခုနှစ်မိုင်အနီးမှာခြံကျင်းတစ်ခြံဝယ်ယူပြီးတခါတည်းရန်အဲ့ဒီခြံထဲမှာ၄-၅ရက်တခါပဲပြီးတပည့်များနဲ့တို့အကင်းရထိုးလိရှိရလို့ဆရာသိန်းကိုချီညိုသူများကတည်ထားကြတယ်။ရန်ကုန်မြို့မှာဓမြောင်းမှုချီချီမှာမှာဖြစ်တဲ့ရန်များမှာဆရာသိန်းအကင်းရထိုးတဲ့ရန်နဲ့တိုက်ဆိုင်နေတဲ့တကောပလိတ်ဖွဲ့မှာတတိမထားမိခဲ့ကြပါအမှန်တကယ်တမ်းမှာစိတ်တမြောင်မှာအကဲရထိုးတီလို့ဆိုကတက်ရပါရွှေမြောင်ကခြံထဲမှာအရေးချုံနေခဲ့ခြင်းဖြစ်တယ်။ကန္နမတောင်းကြီးကရန်ကုန်ထောင်ကြီးမှာအချင်းသားရရှိများတဲ့အကြီးဆုံးဖြစ်တဲ့6ထောက်ပိုင်းတန်တီဖြစ်လာခဲ့တယ်။ထုံးရင်မှာ12မတ်ရရွာပါဖြစ်လာပြီးကျင်းတို့ကန်ခွင့်ရရှိခဲ့တယ်။ကန္နမတောင်းကြီးအဖွဲ့ကအဲ့ဒီအာဏာများကိုအသုံးချပြီးထောင်ထဲမှာနာချက်အားရစီယုံထားသူများအုံးမြကျင်းစီယုံထားသူများကအမြင့်ချေမွန်နိုင်ခဲ့တယ်။စေတမြောင်စီးတင်ကတစ္ဆာခံခဲ့သူများမှလည်းကန္နမတောင်းရည်လက်အောင်မှနိုင်ဝင်နေခဲ့ပြီးထောင်မှလွတ်သွားတဲ့နာချစ်အာရက်ကဖရေဆာကိုချေပြုတ်ပြီးရန်ကုန်ရှိပိုင်းလူမိုက်ဖြစ်လာခဲ့တယ်။အုံးမြကျင်းတပည့်ဖြစ်တဲ့ရခနဲ့ကလာလေးအုပ်စုတို့ကဘားကရကြောင့်တပွဲကြည့်ပြီးမှကလာလေးအုပ်စုအရင်နေသွားခဲ့တယ်။မကြမီကလာလေးကဘေးမောင်ခုံမှုနဲ့အဖမ်းခံရပြီးရန်ကုန်ထောင်ကြီးကိုရောက်ရှိသွားခဲ့တယ်။အုံးမြချင်းကရန်ကုန်နောက်ပိုင်းမှာပြိုင်ပတ်မရှိလူမိုက်ကောင်းဆောင်ဖြစ်လာတယ်။နာချစ်အာရနဲ့အုံးမြချင်းတို့ရဲ့နောက်ွယ်မှာမချေခန်းကကြိုခိုက်ထားတယ်။မချေခန်းကဦးလေးဖြစ်သူတီလာမမကန်းကိုရွေးကောက်ပွဲဝင်ပြိုင်ပြီးနိုင်ငံရေးဩဇာထူထောင်ခံတော်လဲတီလာမမကန်းမှာရွေးကောက်ပွဲမှာရောက်နေခဲ့တယ်။မချေခန်းကဖခင်ဖြစ်သူလက်ထက်ကလို့နိုင်ငံရေးထိုင်ဝမ်နဲ့ဒိုးဝေရန်ကြံစီတော်လဲလောလောရာကစားအမျိုးသားရေးစိတ်ဓာတ်ပြင်းထန်နေစဉ်ဖြစ်တဲ့အတွက်မြမလူမျိုးအများစုပါဝင်တဲ့အစိုးရဘွဲကမချေခန်းနဲ့ဆက်ဆံရမှာကိုရှောင်ရှားနေကြတယ်။ဒါကြောင့်မြမလူမျိုးဖြစ်တဲ့ဦးမြချင်းကိုအဆုံးချရကြစီခဲ့တော်လဲဦးမြချင်းမှာတစ်ချိန်ကဒေါက်တာဘောင်းမော်ရဲ့လူဖြစ်တဲ့အတွက်နိုင်ငံရေးသမားများကအကန့်မကန့်ပါလေဒီတာများမှာတိုက်ပွဲများဖြစ်ပွားနေခြင်းလက်နက်ကင်မျိုးမျိုးရဲ့အခွန်တုံများကြောင့်လူများစုမှာရန်ကုန်ကိုပြောင်းချလာတဲ့အတွက်ရန်ကုန်မှာလူအိုးရိမ်ထူထပ်တဲ့ထူထပ်လာခဲ့တယ်။နိုင်ငံရေးအပြိုင်ဆိုင်များစစ်ရေးကိစ္စများကိုသာအိုးစားပေးနေရတဲ့အတွက်အလွန်တန့်ရှင်းတဲ့ရန်ကုန်မျိုးကြီးကကျူးကျော်တဲ့တဲ့များအမိုက်ပုံများဖြီးရွေးဆက်ဆက်ခံရတဲ့အဆောက်အဦများနဲ့ညစ်ပတ်တဲ့မျိုးကြီးဖြစ်လာခဲ့တယ်။အဲ့ဒီအချိန်တွေမှာမတ်တောင်းဆန်ပါနဲ့ချောရင်တို့ကဂျပန်ခေတ်ကမတ်တောင်းဆူသာသားတွေများနဲ့ကွယ်လွန်သူလမ်းမဖို့တို့ရဲ့ကတော့မမ်းမြတဲ့ထားကနေငွေချွေပြီးတရုတ်တန်ဆက်ရှိလာတိုင်းမှာတောင်းပြော်ပွဲတာယုံကိုဖွင့်လှစ်ခဲ့တယ်။ဥဖို့တို့ရဲ့ညီဥပတိုင်းမှာတအိုးတဲ့အိမ်ထူထောင်ပြီးလူမလောကနဲ့မပတ်တတ်တော့ပါ။1952ခုနှစ်ဩဂုတ်လ5ရက်ရန်ကုန်မြို့ကန်တော်ကြီးပုံနာကောင်ချိုက်ဆန်လမ်းမထိုင်မှရှိတဲ့ IPC တက်စီဆိုင်ကလူငါးဦးက6လုံးမျိုးကိုစင်နဲ့ဝင်ရောက်ပစ်ခတ်ပြီးငွေတရင်းကျော်ဓမြတိုက်သွားတဲ့တရင်ကတရုတ်တန်းမှရှိတဲ့ညနေခင်းစားတော့ဆိုင်များစီကပြန်လည်သွားခဲ့တယ်။ဘယ်တရင်းဆိုးများကြားရပါစေတရုတ်တန်းကအခြေအနေမပြတ်ပါခေတ်ဆက်ဆက်ပြောင်းလဲခဲ့တော့လေတရုတ်တန်းကစီကားမြေတောင်ပါကဖွင့်လစ်ဒီမှာမကြသေးတော့လေလူစီကားလာခဲ့တယ်။မတောင်းကတစ်ချိန်မှာလမ်းမဲကျော်ဟိုတယ်ဖြစ်တဲ့အလျောက်တောင်ပါတွင်လေနေမအမျိုးသမီးငယ်များကိုစပွဲတို့ခံထားခဲ့တယ်။ချက်ပြုတ်ရင်းနဲ့ဆိုင်ရဲ့စီမံခန့်ခွဲရေးကိုဆံမနဲ့ချော်ရင်ကတာဝန်ယူခဲ့တယ်။ခါလေးကမိတ်ဆွေဖြစ်သူဆံမရှိတဲ့တောင်ပါကိုညနေတိုင်းလာရောက်ပြီးဝေစကဲတောက်တယ်။ခါလေးကယခုခါမှာတနတ်ဘက်ကုန်းတဲ့ချော့တင်လို့နာမည်ပြောင်းထားတယ်။တခါတည်းရန်ခါလေးကိုချော့တင်တဲ့အတူထုံးခင်ဝယ်မောင်းမောင်းတင်တို့ပါလာတတ်တယ်။ဆံဖမတောင်းချောရင်တို့နဲ့အဲ့ဒီအုပ်စုမှာအချိန်တို့အတွင်းရင်းနေတော့ကြတယ်။ယနေ့ညာနေတဲ့အချိန်မှာခါလေးတို့အုပ်စုရောက်လာကြတယ်။အဲ့ဒီအုပ်စုကနေလေကနာမည်ကျော်တက်စီဆိုင်တများမှုမှာအဓိကပါဝင်သူများလို့ဆံဖတို့မှာမတည်ပါ။လုပ်ငန်းအဆင်ပြေတဲ့အတွက်ရှယ်ယာများခွဲဝေလာသေးလို့ဆိုကတောင်ပါရဲ့အပေါ်တဲ့ကမ်းမှာစာပွဲချင်ပါတယ်။ခါလေး၊ထုံးခင်၊ဝဲမောင်၊မောင်တင်တို့အပြင်အနည်းနဲ့ဝဲမောင်ရဲ့စနီးမဆက်ကြီးလည်းပါလာကြတယ်။အဲ့ဒီစာတော်ပွဲမှာခါလေးကစိတ်တမြောက်ခိုင်းလိုက်တဲ့အတိုင်းရင်းရင်ရဲ့လှတင်ကြီးဆိုင်ကိုရွှေတယ်ပစ္စည်းအစို့တော်ပေါ်ရမှာဖြစ်တယ်။ရင်းရင်ထံအလေတော်အိမ်ရန်အနည်းနဲ့တုံးနေတာအေယာလေးတို့ပါလာခဲ့တယ်။ဈေးကြီးဆုံးဖြစ်တဲ့ဟန်တာဝစ်စကီနဲ့အစားတောက်များမာယူစားတောက်တယ်။မိန်းမများကဘီယာများကိုစံပြီးတောက်ကြတယ်။အဲ့
အဲ့ဒီချိန်မှာတောင်ပါတဲ့ကောလူ9ယောက်ဝင်လာပြီးကောင်တာမှာထိုင်နေတဲ့ချောင်းရင်တန်ကောရှောက်လာတယ်။ပြီးတဲ့ခါမှာလူ9ယောက်ထဲမှာအသာမဲမဲ၊ဂင်းတူတူနဲ့ပစိုးတူတူဝယ်ထားသူတယောက်ကချောင်းရင်ကောဒီလိုစကားပြောတယ်။ချောင်းရင်ကခေါင်းကိုခါပြီးရှင်းပြတယ်။ဟာဒီဖေတို့မကတော့ကောင်းကောင်းပြောတာမရဘူးလား။အဲ့ဒီသူအတန်ချေသွားတဲ့ခါမှာအချားဝိုင်းများပါစကားတန်ရက်သွားတယ်။စံပါကခါလေးတော့နဲ့ထိုင်နေရမှာအောက်ကိုဆင်းပြသွားတယ်။ဘာဖြစ်လို့လဲခင်ဗျ။မင်းကဘာကောင်းလဲ။ဒီဆိုင်ကဘာလဲ။ကျွန်တော်ဒီဆိုင်ရှင်တွေကတယောက်ပါ။ဒါကျွန်တော်မိမပါ။ဘာဖြစ်လို့လဲ။ငါကရက်ခဖွဲ့ခါပဲ။ငါနာမည်သိုးမြင့်လေး။မင်းတို့ဆိုင်ကရက်ခကအလူခံခိုင်းလို့လာခံတာ။နေပါဦးခင်ဗျ။ရက်ခဖွဲ့ဆိုတာဦးမြချင်းလောက်ကမဟုတ်လား။ကျွန်တော်တို့ဆိုင်ကဦးမြချင်းကိုလားစင်ချေပေးပါတယ်။ဟက်ကောင်လားစင်ချေကတတ်တတ်ပဲကွာ။အခုကရက်ခကြီးရက်ခမအိမ်မှာရဟန်းခံရှယ်ဖြူရှိတယ်။အဲ့ဒါမင်းတို့အရက်ဆိုင်တွေကခွဲနှံထက်ရမယ်လို့ရက်ခကြီးကမာတယ်။ဟာဘာဆိုင်လဲကွာ။သူ့ရက်ခမရဟန်းခံတာငါတို့နဲ့ဘာဆိုင်လဲ။ပေးစရာရှိတာကိုမင်းတို့ကိုပေးထားပေးပြီ။လော်မလာနဲ့လေကွာ။ငါလဲတစ်ချိန်ကမင်းတို့လောကကလာတာပဲ။ဒါတတ်တတ်စီးဖောက်တာပဲကွာ။နေပါအောင်ငါတို့ကမင်းတွေငါတွေနဲ့ပြောရအောင်။မင်းကဘာကောင်လဲ။နှမရိုးရရဲ့ဆိုးမြင့်လေးကစံပါရဲ့ပါကောခက်ဆက်ဆက်ရိုက်တယ်။ငါနာမည်စံပါကွာ။စံပါကပြောပြောဆိုဆိုနဲ့ဘေးနားကဘေးရပလင်းပေါ့ဆုထံကိုကင်ပြီးဆိုးမြင့်ရဲ့ပါကောပြန်ဆိုင်ချလိုက်တယ်။ရုတ်တရက်ဆိုးမြင့်လေးမှာကြောင်သွားတယ်။ဖောက်တံမှာဆိုးမြင့်လေးရဲ့ပါကိုဖောက်ပြီးဆိုင်ဝင်သွားတယ်။ဆိုးမြင့်လေးမှာပါကိုကင်ကနာလုံးနဲ့အတွက်အော်ဟင်နေတယ်။စံပါကဖောက်တံကိုမလုပ်ဘဲဆိုးမြင့်လေးရဲ့လက်ပင်ကိုချုပ်ပြီးပချောင်ကိုမွေလိုက်တယ်။အဲ့ချိန်မှာသိုးမြင့်လေးနဲ့ပါလေသူတယောက်မှာတန်တုံးနဲ့ဆံပါကိုဝင်ရိုက်တယ်။ဆံပါရဲ့ခေါင်းမှာသွေးများဖြာကနေထွက်ကြလာတယ်။ဆံပါကသိုးမြင့်လေးကိုလှုပ်ပြီးဒုတ်ကင်ထားတဲ့သူကိုဝင်လောလိုက်တယ်။ကြံလူ၃ယောက်ကလည်းဓမြောက်ကိုစီကိုထောက်ကြတယ်။ဆံပါနဲ့ဒုတ်သမားလုံးထွေးနေတဲ့ခါမှာဝင်ထိုးရန်အခွင့်မသာခဲ့ပါ။ဆိုင်ထဲမှာလူအများမှာထွက်ပြေးကုန်တယ်။အဲ့ဒီအချိန်လေးကိုအပေါ်တက်မှခါလေးရဲ့အဆူကဆောင်းချနေကြတယ်။ခါလေးကခါကြကတနက်ကောစားနေခါမှာထုံးငင်ကပေါကိုဖြေတယ်။ငါတို့စီမှာတိုက်ရပါလေပါလေနော်။ငါတို့ဒီချိန်မှာဘာပြဿနာဖြစ်လို့မှမရဘူးခါလေး။အဲ့ဒီချိန်မှာဆံပါလက်ထဲကောဒေါရောက်သွားပြီးဆံပါကအပေါ်စီကဖြစ်သွားခဲ့တယ်။ဓာကင်သာသူတို့မှာဆံပါကြောက်ကုန်အောင်မှကန်တဲ့ခါမှာဆံပါမှရှိကောမောက်ရကြသွားတယ်။သားသမားများကဆံမအနီအောင်လာတဲ့ခါမှာခွေးတကောတွေ၅ယောက်ကြာကုန်ထိရဲ့ထိချီနင်းတို့ဒီလောက်မိုင်းနေလား။နောက်မှအထံကြောင့်လှဲကြည့်တဲ့ခါမှာချောရင်ကမိဖို့တယ်မှာထင်းချောင်းကြီးကိုခိုင်းပြီးပြေးဝင်လာတယ်။ထင်းချောင်းကြီးမှာမိတို့လက်စားဖြစ်တဲ့ခါမှာထိတ်မှမိခင်များတရေရေနေနေတယ်။ရှေ့ဆုံးမှလွယ်မြလာကောထင်းချောင်းနဲ့ဆိုင်တဲ့ခါမှာဖောင်းကနေတော်ထလာပြီးမိဘများပါကနေထတာတယ်ဆာမားနဲ့လုံတဲ့ရင်လဲကြနေတဲ့သောသမားကအနောက်မှထလာပြီးချောရင်ကျော်ကုန်းကိုအားနဲ့ကန်တဲ့ခါမှာချောရင်မှရှိကောလဲကြသွားတယ်ဒါပေမဲ့လက်ထဲမှာမိတော့မှလွတ်ထမသွားဒါသမားနဲ့ဦးကဆံပါကိုဓာနဲ့ထိုးရန်ဝိုင်းလာတဲ့ခါမှာဒေါက်တာမားနဲ့ကျန်တဲ့ဦးကချောရင်ကိုဝိုင်းလိုက်ကြတယ်အဲ့ဒီချိန်တွေမှာအနှင်းကကလေးကိုကြော်ပို့ပြီးတေချာတင်းတင်းချီလိုက်တယ်ပြီးတဲ့ခါမှာမတက်တာရပ်ပြီးခါလေးရဲ့ကြားမှာချော်လုံးမျိုးကိုရုတ်တရက်ဆွဲရလို့ပြီးအောက်ကိုဆင်းပြသွားတယ်။ဟက်ခေါင်တွေအခုရဆန်းလင်းတို့ခေါင်တွေပွင့်သွားမယ်။လူမိုင်လေးဦးကအနောက်အတန်းကြောင့်လဲကြည့်တယ်။အမျိုးသမီးတို့တောင်းကပ်ပြီးလဲနေတဲ့ဆုံးမလေးရဲ့နှထင်ကိုချော်လုံးမျိုးနဲ့ချိန်ထားတယ်။ကြောမှလည်းကလေးတယောက်ကိုစောင့်နဲ့တိုင်းပတ်ထားတယ်။အနည်းနောက်ကြောမှအေးရလေးကတခဲခဲရဲနေတယ်။ငါပြောနေတယ်နင်တို့လက်ထက်ကဓာတ်တွေကိုချလိုက်အနည်းကပြောပြောဆိုဆိုနဲ့ဘာကိုမိကထိုင်နေတဲ့သိုးမြင့်လေးရဲ့ပခုံးကိုကန့်ထဲတဲ့ခါမှာလဲကြသွားတယ်အဲ့ဒီချိန်မှာထုံးငင်နဲ့ခါလေးတို့ဆင်လာကြတယ်ထုံးငင်ကအိတ်ထဲမှချောင်းလုံးပြူကိုထုတ်ပြီးသိုးမြင့်လေးရဲ့ပါမဆိုင်နေတဲ့ဘေးရဖောက်တံကိုထပ်ထန်နေလိုက်တဲ့ခါမှာသိုးမြင့်လေးမှာကြဲလောင်စွာအော်ဟစ်တယ်ကဲအနေငါတနက်ကိုပဲခါလေးကအနည်းလက်ထဲမှာတနက်ကိုယူတယ်တော်တော်ကလေးတစ်ဖက်နဲ့အနောက်ဘက်မှာကိုဝင်းမောင်တို့ကဆောင်နေတယ်။မင်းရင်စီကိုသွားတော့ငါတို့နောက်ကလိုက်ခဲ့မယ်။အနေကခါလေးကိုထဏပေးပြီးထွက်သွားတယ်။ထုံးငင်ကစိုးမြင့်လေးကိုနေထိုင်ချင်တော့ကိုဖယ်လိုက်တယ်။ဟက်ကောင်တော့ခုပြီးပြန်လာတဲ့ကွန်မြူနီဘုတ်ကွာမင်းတို့တွေလောက်တော့ဘယ်ဖက်မျက်လုံးတွေကြီးကန်းအောင်ပြစ်လို့ရတယ်။
တော်စံအခုဒီဆိုင်တွေကတော့နောက်လေလာမနောက်ရှန်နဲ့ခါလင်းနေထုတ်ခင်မှာချော်လုံးမနဲ့ပါလာတဲ့ခါမှာလူပိုင်များမှာအာမတန်မန်လျှော်ကြတယ်သူတို့စီရဖြစ်သူသိုးမင်းလေးကိုတွေ့ပြီးထပြန်ပြင်းနေဆိုင်ပေါက်တို့ရောက်တဲ့ခါမှာစံပါကနောက်ကလိုက်သွားတယ်ဟက်ခေါင်တွေခဏနေကြအောင်လူပိုင်များကစံပါကိုမျက်မှောင်ကျော်ပြီးကြည့်တယ်ခါလင်းနေထုတ်ခင်ကတနက်ကိုစီကိုင်ပြီးရှေ့သူလာတဲ့ခါမှာရပ်ပေးလိုက်တယ်စပါကသိုးမင်းလေးသားကိုသွားပြီးသိုးမင်းလေးကောင်းကောဘယ်ပန်းလန်းနဲ့ကင်ပြီးပါးမဆိုင်နေတဲ့ဘေးရဖောက်တန်ကောညာပန်းလန်းနဲ့ဆိုင်ပြီးဆွဲတော်ယူလိုက်တယ်။ဒါငါဆိုင်ကဖောက်တန်ကွာမင်းတို့ယူသွားလို့မရဘူး။သိုးမင်းလေးရဲ့ပါပြင်မှာသူ့များရှော့ကနေထွက်လာပြီးအတမထနိုင်တော့ပါ။သိုးမင်းလေးရဲ့အုပ်ချုပ်ထွက်သွားပြီးတဲ့ခါမှာရဲကားများရောက်ရှိလာကြတယ်။စံပါတို့စတဲ့ပြဿနာဖြစ်နေစဉ်မှာမတ်တောင်းကလာစာဆန္ဒကိုအကြောင်းကြားခဲ့ခြင်းဖြစ်တယ်။တန်တန်းတဲ့လူတွေပါပါလဲလို့ကြားတယ်။အဲ့ဒါဘသူတွေလဲ။လာသာသာသာအော်ကိုပါတင်ကဇာပါကိုမေးတယ်။စစ်ဘိုလ်ကြီးထမရဲ့တကောင်းကတော့မမြင်ဘူးပါဘူး။ဒီပေါ်တက်မှာဒီနေ့လာတော့ကြတာ။တနက်ကိုင်းတဲ့အထဲအမျိုးသမီးတွေလည်းပါတယ်တဲ့။ဒီစပွဲတို့လေးကပြောတယ်။ဟုတ်တယ်။ဘိုးကတော်ထမရဲ့ဗျာ။ပါလာတာကျွန်တော်တို့အခုခံချနေရတော့မခံနိုင်တာနဲ့ဝင်ရှင်တာပဲ။တကယ်တက်တိကောင်းတဲ့စစ်ဘိုလ်ကတော်ပဲ။စစ်တကဆိုတဲ့အတွက်ရဲဌာနအုံမှာစမမေတော့ပါအဲ့ဒီချိန်မှာအပေါ်တက်တိတက်ကံမှာခါလင်းနဲ့ထုတ်ကဲမှာခြောက်လုံးတက်တဲ့များကိုရှေ့မှာချပြီးခြံရှိနေတဲ့ဟန်တာဝစီကိုငရဲဆိုင်ပြုံးနဲ့မြည်နေတယ်ကျေးဇူးတင်ပါတယ်ကိုခါလေးကျမတို့ကိုကူညီတာနှစ်ခါရှိပြီဒါနဲ့ဟိုမကဘယ်လိုလဲအနေနဲ့မချော်ရင်သူကတက်တိရှိတယ်နော်ကလေးကိုကြော်ဖို့ပြီးတနတ်တလန့်ဆင်လာတာကျမဖြင့်ရင်းကိုတုံသွားတာပဲခါလင်းနဲ့ထုံခင်ကရှိလိုက်ကြတယ်။ဒါနဲ့အဲ့ဒီလူတွေကဘယ်သူလဲမချောရင်သူတို့ကထျုပ်တန်းလူမိုက်အရှုတ်ရဲ့တပည့်တွေပဲ။အရှုတ်ကသူ့ကိုယ်သူရက်ခါလို့နာမည်ပေးထားတယ်။အင်းဒီတခါတော့လူမိုက်တွေနောက်ကျသွားပါပြီ။မထင်မအောင်ကိုခါလေးရဲ့သူတို့နောက်မှာအိုးမြတဲ့ဆိုတဲ့လူမိုက်ကြီးရှိတယ်။သူတို့ဟာသူတို့မိုက်ကြပေါ့ဗကိစားဒီဆိုင်ကိုလာတာလေ။မဟုတ်ဘူးဒီမှာထုံးစံရအပိုင်လူမိုက်တွေအရပားလေးဆိုင်တွေကလာစီကျေးပေးကြရတယ်ဟင်ဘာဖြစ်လို့လဲမပေးရင်ဒီဆိုင်လေးမှာသူတို့လူတွေကအမြင့်ပြဿနာလာချတယ်စားသုံးသူတွေကိုပြဿနာချတော့လူသိမ့်မဝင်စီးပွားပြတ်တာပေါ့သူတို့ပြောတာကတော့စောင်းလျှောက်တယ်ပေါ့ဩဒီလိုလားအဆန်ပဲဟာကိုခါလေးတို့ကနေကားလာတဲ့လူတွေဘယ်သိမှာလဲကိုဆံမှာလဲတချိန်ကလူမိုက်ပဲเออဟုတ်လားဟုတ်တယ်ကိုစာမအကိုကလမ်းမတော်ဖို့တော့လေတချိန်ကဒီရန်ကုန်မှာထိုက်တည်ပဲအဲဒါကြောင့်ဟိုတုန်းကဘားခရမှာသူ့ကိုတပ်ဖို့လောက်ကြတာကိုဟုတ်တယ်ကိုခါလေအခုလဲရက်ခလူတွေမကြခင်ကျမတို့စီကောအနည်းနဲ့အမြန်လာကြတော့မှာပဲဦးမြချင်းမှာပါလာရင်တော့ရှင်းရခလိမ့်မယ်ကိုစာမနဲ့သူကငကူကလေးကရန်ညွန့်ရတာရှိတယ်အဲ့ဒီချိန်မှာရဲများပြန်သွားတဲ့ခါမှာစံပါနဲ့မတ်တောင်းအပေါ်တဲ့ခံကောဝင်လာတယ်။စံပါဘာဖြစ်သွားသေးလဲ။နည်းနည်းပါးပါးထိတာပါခါလေးကျေးဇူးပါကွာ။ငါတို့ကိစ္စရဲတွေကဘယ်လိုပြောလိုက်လဲ။စစ်တပ်ကထင်တယ်လို့ပြောတယ်။အခုနေခါကစစ်တပ်နဲ့ပဲဖဲချောက်ရတာပေါ့။အေးတော်သေးတယ်ကွာ။ဒါနဲ့ခါလေးပြည်သူရဲတပ်ဖွဲ့လည်းမရှိတော့တာကြပြီးမင်းတို့လက်ထက်ကတနတ်တွေကဘယ်ကရတာလဲ။အဲ့ဒီခါမှာခါလင်းနဲ့တုံခင်ကတယောက်မျက်နာတယောက်ကြည့်လိုက်တယ်ဒီလိုပဲငါတို့ကတနတ်ဘက်ကိစ္စနဲ့ခီးရီတွားရတော့လိုရမယ်ရဆောင်းထားကြတာပါအေးကွာငါလက်တလက်လောက်လိုချင်လို့တိတ်မချခင်ဦးမြချင်တဲ့ကနဲ့သူတွေကိုတွေတက်ရတော့မယ်ချောရင်ကစပွဲပေါ်မှာခြောက်လို့တနတ်ကိုချိပြီးတပြင်းကိုချလိုက်တယ်အင်းတို့ကိုလှုပ်တဲ့အလောက်ကဘာအလုပ်လဲဆိုတာနားလဲလဲမဟုတ်လားစင်နမောင်းလေတန်ကဒဲမာနေတယ်။စင်နမောင်းရဲ့ရှေ့ချမ်းပြင်မှာခါလေးထုံးခင်နဲ့အနေတို့ကခေါင်းငုံနေတယ်။ဖြေကြလေကွာ။ဓမြတိုက်နေကြတာကွာ။နေရတကာတနက်တပြပြနဲ့ဘိုးအောင်တင်ဂိုက်ဘန်းစရာမလိုဘူး။မင်းတို့ကရဲဘက်ကခြေရခံပြီးသွားရင်ဘန်းနဲ့လောက်ကြမလဲ။မန္တလေးမှာတော့ကမင်းတို့ရှင်မာတဲ့လှမောင်တို့ချင်းအေရိုဘလို့သေးသွားလဲ။လာမောင်နာမည်ပါလာတဲ့အတွက်အနည်းငယ်မျက်နှာကတိတိတသာညှိုးဝဲသွားတယ်။စိတ်နှမောင်ကတတိထားမိသွားတဲ့ခါမှာလေတံကိုပြန်လျှော်လိုက်တယ်။
ဒါရန်ကောင်းကွာငါတို့လှုပ်ဝက်ဆောင်နေထိုင်ပြီးလောက်ကင်မှငါတို့ရေရှည်ခံမယ်တချို့ကိစ္စတွေကိုကားကူညီခြင်းနဲ့ဆိုရင်တောင်အခြေအနေကိုကြည့်ပါကွာနေရာတကာတနတ်မထောက်ချနဲ့ဟုတ်ကဲ့ပါဆရာကြီးကိုကားလေးတော့ကိုထင်းရတော့မှအဖြစ်မရှိပါဘူးအနည်းရဲ့အမပါအနည်းချိန်မှာစားဆောင်ဆိုင်ကဟိုမမကိုသူတို့ကရိုက်ဖို့လုပ်နေလို့ရုတ်တရက်ဆိုင်လွတ်သွားတာပါကဲဒီတခါတော့ရှိပါစေတော့နောက်တခါဒီလိုမျိုးကြရင်စင်ကျင်ကြဖို့ပဲမဟုတ်လို့ကတော့ငါတို့တစ်ဖွဲ့လုံးအိုးဘုံကြောင့်တော့ကလို့မျိုးကမ်းဖို့ပဲရှိတယ်ဆိုတာနားလည်ထားကြစင်တပြောင်ကထိုင်ရန်ကနေထားပြီးအိမ်ပေါ်တက်သွားတယ်ကျန်ရဲတဲ့မြကြီးကဒါနဲ့ခုနကခါလေးပြောတာအဲ့ဒီစားဆောင်ဆိုင်သားတွေကိုပတ်စံတောင်းနေဆိုတော့လူမိုက်နာမည်ကဘာတူလဲ။ဦးမြချင်းမအေးသူ့ကျောင်းဆောင်ဆန်တာသူ့ပတ်စံနဲ့ဘယ်မှာစူဆောင်းထားလဲအတိအကျသိချင်တယ်။ဟုတ်ကဲ့မမကြီးအဲ့ဒီချိန်မှာအိမ်ရှိမို့လူတရားဝင်လာတယ်။မမမြကြီးမမကြီးကအိမ်ရှိကိုကြည့်တယ်။ဘာတူလဲကျွန်တော်လေယူနော့ပါမမမေဘူးလား။တန်းအောင်ခေါ်ယူနော့ကလားပါမှာအရေးခင်ကာလာမမကြီးတို့မန္တလေးအိမ်မှာလာခုန်နေစဉ်စိတ်မန်းပေါကြော်တော့အင်ကိုလာဝိုင်းနေနေအဲ့ဒီနေကမောင်ကလေးနဲ့မြကြီးတို့ဆုံဆီးမှုရဲ့နေတန်းအော်ယူနော့ငါမောင်တကယ်လူကြီးကိုဖြစ်လို့ကိုမောင်လေးကတော့ထောင်ထဲမှာမဲခဲ့တူခဲ့တယ်ပြောတယ်မင်းအခုလို့ပြီလားကဲလာလာအိမ်နေဝင်ခါလေးတို့ကယခုမှမြင်မှုတဲ့လူစင်းယုံနဲ့ကိုအကဲခတ်တယ်ဆရာကြီးရောမမမြကြီးအခုပဲအပေါ်တက်သွားတယ်ကျွန်တော်ဆရာကြီးနဲ့နှစ်ယောက်တည်းပြောစရာရှိလို့ယူနော့အပေါ်တက်ခဲ့စေတမြောင်ကအပေါ်တက်ကနေလမ်းပြောတယ်ယူနော့အပေါ်ကိုတက်သွားတယ်စေတမြောင်ကဖျားကမ်းမှရှိတဲ့ပလက်ကလတ်တိုင်းမှာထိုင်ပြီးတရင်သာကိုဖန်နေတယ်ဒီနေပဲလွတ်တာလားဟုတ်ကဲ့ဆရာကြီးမာနဲ့နှစ်ယောက်တည်းတွေ့ရအောင်ဘာကိစ္စလဲကျွန်တော်ကကန္နမကြီးကစကားလုံးကြောင့်ပါလိုက်တယ်စေတမြောင်ကပလက်ကလတ်တိုင်းကိုမိထိုင်ထားရမှခေါ့ဆန်တယ်။ဘာတယ်လဲ။ဆရာကြီးလောက်သားဆရာတွေသူ့ပြင်ရောက်ရင်တာဝန်ယူဖို့ပြင်ထားတဲ့။အေးပေါ့ကွာတွေးကြတာပေါ့။ဒါနဲ့အထဲမှာအချင်းတွေဘလို့ရှိလဲ။ဆရာကြီးကလောက်သားပြင်မဲ့ကန္နမကြီးထောင်ချပိုင်တန်းစီကျောက်ရသူရသွားတော့ကျွန်တော်တို့မချောင်ဘူးဗျ။ထုံးရင်ကလည်းတန်းစီဖြစ်လာတယ်။ကနမကြီးတို့ကအရင်လိုစပိုးဆောင်နဲ့ခက်အေးနေပြီးခုထိမှလောထွက်လို့ရမဟုတ်တော့ဘူးတထောင်လုံးကိုသူတို့လူတွေစီထားလိုက်ပြီးနာချစ်တို့လူတွေလည်းလက်သက်မပေါ်ရင်းနည်းနဲ့ဒေကုန်ကြတယ်ကျွန်တော်တောင်ဆရာကြီးလိုဖြစ်ခဲ့ပေမဲ့နေတတ်ထိုင်တတ်လို့ပါအေးမင်းကရောခုဒီခုလာတာဘာကိစ္စပြောဖို့လဲမဟုတ်ပါဘူးဆရာကြီးကျွန်တော်ဆရာကြီးလောက်အောင်မှအလုပ်လုပ်ချင်လို့ပါအာငါကအခုဆေးကုစားနေတာကွာဆေးလက်ကုန်ထောင်ပြီးငါတပည့်တွေကအိုးစင်းနေတာမင်းကဘာလုပ်ချင်လို့လဲတန်းအောင်ကပြောနေဆရာကြီးခိုင်းတာဘာမစလုပ်ပါမယ်ဗျာကျွန်တော်ကထောင်ကထလာပြီးစားစရာမရှိပါငါအိမ်တော့နေလို့မရဘူးကွာမနေပါဘူးဒလားကကျွန်တော်အဖေအိမ်မှာပြန်နေမှာပါအလုပ်ရရင်တော့ပါပြီဟုတ်ပြီငါတို့အလုပ်ကတစ်လတစ်ခေါက်နှစ်ခေါက်ပဲရှိတယ်အလိုအိုက်ကင်မင်းကိုခေါ်လိုက်မယ်မင်းလိမ့်စာမြတ်ကြည်စီမှာပေးထားခဲ့တောင်းပြော်ပွဲစာရောဒေယုတ်တန်းဒီနေ့ဘာအမိစပယ်ရှယ်လဲဟဲ့ဘောင်းမီနဲ့စွကျဲလက်ကစားနဲ့ရန်ကုန်သားကိုက်ဖန်ထားနိုင်ပြီဖြစ်တဲ့ခါလေးကမိဖို့ကန်နဲ့ဝင်လာတယ်မတောင်းလဲရပစံတော်မိဖို့ထုတ်ရှိတဲ့ခါလေးစာဘာကအခောက်ငယ်ပြင်ဆင်နေတဲ့စပေါ်ဖို့တရုတ်ပေးမှာထိုင်ပြီးလာပြောတယ်မတောင်းတို့ရောမတွေ့ပါလားမတောင်းနဲ့ချိုရင်ရန်ကုန်ထောင်ကြီးကိုသွားတယ်။ဟင်းဘာသွားလို့တာလဲ။မတောင်းယောက်ျားကိုထောင်ဝင်စာသွားသေးတာ။အော်မတောင်းယောက်ျားကထောင်ချနေရလား။ဘာအမှုလဲ။ဘာရင်မဟုတ်ပါဘူးကွာ။ဒီလိုပါပဲ။မင်းတို့ကိစ္စဘယ်လိုလဲကွာ။မင်းငြိမ်သွားပြီလား။ဒီလတော့ဦးမြချင်းတူပြီးတဲ့ငွေတောင်းလာမတောင်းဘူးကွာ။အင်းတတိတော်သာဆန်ပါဒီကောင်တွေတခုခုကြံနေရဖြစ်မယ်။ငါလဲဒီလိုပဲထင်နေ။အကောခြောက်လုံးမှုနှစ်လက်လောက်တော့ဖန်တီးပေးပါအောင်ခါလေးဘလောက်ဖြစ်ဖြစ်ဝယ်ပါမယ်နှစ်လက်တောင်ဘာလို့ဖို့လဲချိုးရင်ကောတလက်ပေးထားမယ်လေကွာငါမရှိချင်သူတို့မင်းမသားလေးချီကာဝယ်လို့ရတာပေါ့အင်းတလက်ကောတထောင်လောက်တော့ကြမယ်ကွာချီဆန်ကတော့ပေါ်ပါတယ်ငါလဲဘိုးဘက်ကအလန်တွေစီကယူပြီးတနက်ဖက်ထဲထည့်တယ်ရမှာရတဲ့ခါလေးပတ်စံကကိစ္စမရှိဘူး
ဒါနဲ့မင်းတို့ကငွေတွေလိုက်လိုက်ကောက်တဲ့ဦးမြချင်းကဘယ်မှာနေလဲသူကနေရာတိတိကျမရှိဘူးကွာအလုံးချမ်းပါပြီဘက်မှာလဲတက်တက်ပုံမရအိမ်ရှိတယ်နောက်လက်တလမ်းမှာတရုံနဲ့ယူထားတဲ့သူ့အမတယောက်ရှိတယ်အဲ့ဒီအိမ်မှာလဲနေတယ်သူတလရားတဲ့ပတ်စံကနဲမှာမဟုတ်ဘူးနော်မနေပါလားကွာငါတို့တော့သူ့တလ50လောက်ပေးရတာတရုတ်သားမကစိုင်ပေါင်း340ဆိုတော့တလကော1500 2000တော့အသာလေးမောင်းဒါတောင်လောင်းစားအိမ်တွေဖအိမ်တွေဆိုတလ900လောက်ပေးရတာရှိသေးမရှိဘူးဆိုဒီလူတွေတလကော9000လောက်တော့အောက်ထည့်ဝင်နေကွာဒီကောင်ကြီးချရဲ့ပစံကောလက်တလန်ကသူ့မယောက်ျားတယောက်ကအမွေးတိုင်လုပ်ငန်းပန်းပြပြီးဝေးပြီးလုပ်ပေးနေတယ်လက်ပေါ်တလန်ကအဲ့ဒီအိမ်ကိုမဲသေးလားသိပါပြီလားကွာလက်ပေါ်ထာလန်ဌာနအထက်တိုက်ဟွာကြီးပေါ့ကွာဒါနဲ့မင်းကဘာလို့မလို့လဲဘာမှမဟုတ်ပါဘူးကွာသိချင်ရောပါဒါနဲ့ဆံပါရငါတို့ကဒီကောင်ကြီးကိုတကယ်ကြောက်ရတာပဲသူကတော်တော်ဆိုးမိုင်လို့လားဆံပါမှာမျက်နှာကြည့်သွားတယ်ဟဲ့ရောက်ခါလေဂျပန်ခေတ်ကဒေါက်တာမောင်မောင်ချန်နယ်မှာအဲ့ဒီလူမိုင်းမြချင်းဆိုတဲ့ကောင်ကြီးနဲ့ငါသူတေကိုတဲ့တပူတယ်ကွာငါချီးရွေးနေကန်ချထားတာကန်ကောင်းလို့ဒီကောင်ကြီးမသေးတာဒေါက်တာဘာမဆိုတာအဓိပတိကိုပြောတာလားအေးလေမင်းတို့ကဘလို့ဘလို့အဓိပတိချန်နဲ့ခြားကြတာလဲထားလိုက်ပါကွာဒီလိုပါပဲငါပြောချင်တာကဒီကောင်ကြီးနဲ့ငါကြာကျောင်းတော်ကရတာရှိတယ်ကိုဖိုးတော်ကြီးရှိတော့ကဒီကောင်တွေလောက်ကောငါတို့ကစာမဖွဲ့ဘူးကွာအခုငါတို့ကအာနေနေပဲကိုဖိုးတော်ကြီးကိုပါသိန်းကလည်းသူ့မိသားစုနဲ့သူခက်အေးနေနေပြီအခုကအားတော့မှချောရင်နဲ့မတောင်းလို့မင်းမသားတွေကရှိသေးတယ်သူတို့ကိုဆောက်ရှာမဲ့တာဝန်ငါမှတာဝန်ရှိတယ်ဒီကောင်လေးနဲ့မရှင်နိုင်ဘူးအောင်မင်းမင်းကစောင့်ရှောက်ထားတယ်ကပြောတာဟိုနေကချောရင်ကမင်းကိုတတ်မဲ့ခေါင်းတွေကိုမိထုတ်ချင်းနဲ့ဝယ်စောတာမင်းအမကလည်းမခေဘူးမောင်ခါလေးရဲ့စကားကြောင့်ဆံပါကရည်တယ်အဲ့ဒီချိန်မှာမတောင်းနေချောရင်တို့ပြန်ရောက်လာကြတယ်ဟေးမောင်ခါလေးရောက်နေတော့ကောအင်းမမတောင်းတော့သူ့လူကြီးမျက်နှာမြင်လာရလို့ထင်နေရွှေလို့ပြလို့ပါလားဆံပါကလန်တော်လိုက်တယ်ကိုဆံပါကိုခါလေးကိုတခုခုတိုင်အောင်လေသူ့တောင်းမလို့လာတာထင်နေအော်အေးဟုတ်တယ်ဘီယာပဲတောက်တော့မယ်တလုံးလောက်မမတောင်းလဲရအမီးလေးနဲ့ဘီယာလေးရှိမှသွားလို့ပေးပါလားချောရင်ကမတောင်းကိုမျက်လုံးကြီးဆောင်ပြီးပြောတယ်။မတောင်းကခါလေးကိုအပြင်ကိုခေါ်တော့သွားတယ်။ပြီးတဲ့အခါမှာဆံမရဲ့ရှေ့မှာချောရင်ကဝင်ထိုင်နေ။ကိုကံမကြီးဘာလို့ပြောသေးလဲ။ထောင်းရင်ရောနေကောင်းရဲ့လား။အလုံးကြမ်းကြမ်းမှမှာပဲ။အခုကိုကံမကြီးနဲ့ကျမထိတ်ချစကားပြောခဲ့ရတယ်။သူကလူတစ်ယောက်ရဲ့နာမည်စော်စားခလိုက်တဲ့ကိုဆံမ။ဘာလို့လဲ။စိတ်တမြောင်းနဲ့စိတ်တမြောင်းဟုတ်တယ်ထောင်ထဲကလူတက်မှုမှာတုန်းကကိုကန္နမကြီးတို့ကတိုက်တဲပိတ်ခံရအောင်အကွက်ဆင်သွားတယ်လူတဲ့မန္တလေးကလာတာသူအခုရန်ကုန်မှာရှိနေတာသိကြတယ်တဲ့အဲ့ဒါသူတတင်းကိုစုံစမ်းခံလိုက်တယ်အင်းနာမည်ကလည်းခက်ဆန်းဆန်းပဲမန္တလေးကလာတာဆိုတော့ခါလေးလို့ဒီလောက်တဲ့သူတို့လည်းမန္တလေးကပဲမဟုတ်လားချောရင်ကစံပါကိုခေါင်းခါပြတယ်မဟုတ်သေးဘူးကိုစံပါခါလေးတို့ဆိုတာကျမတို့တိရမကြသေးဘူးကျမတို့တွေ့ချိန်တိုင်းသူတို့မှလက်နက်တွေခိုင်းထားထားကြတယ်မဟုတ်လားစုံတော့တွေဘာကြီးလဲဖြစ်ချင်းဖြစ်နေနိုင်တယ်ဒီကိစ္စမျိုးကလူတိုင်းကိုလိုက်မလို့မဖြစ်ဘူးကျမလေးကျမဟန်နဲ့စုံစမ်းမယ်ဟေးဆံမမိမနဲ့အလွမ်းနဲ့နေတာမပြီးသေးဘူးလားဒီမှာငါတယောက်တည်းတော့ရတာပြင်းနေခွာအပြင်ဘက်ဝိုင်းမှာခါလေးကလမ်းအော်တဲ့ခါမှာဆံပါကအပြင်ကိုထွက်သွားတယ်1952ခုနှစ်အောက်တိုဘာ13ရက်နံနက်9:00တောင်းပြော်ပဲသာရုံနဲ့ကောလူတော်ရောင်ဝင်လာတယ်။မင်းတို့ဆိုင်ဒီနေ့ကစားပြီးပြရမယ်။ရှေ့ဆုံးကဝင်လာသူကကောင်းတော်မှထိုင်နေတဲ့မတောင်းကိုအော်တယ်။အဖို့တမ်းမှစားပါကတရှိကိုကိုင်းပြီးဆင်လာတယ်။ဘသူများလဲလို့အရှုပ်ပါလားကွာ။ဘန်းနဲ့ရခါလို့နာမည်ပြောင်းလိုက်တာနဲ့ပဲငါကမင်းကိုကြောက်ရမှာလား။ဆန်ဖာမင်းတို့ခေကောင်းပြီကွာ။မင်းတို့ကောင်းတယ်ဒီ channel တောင်းမှရှိတာချက်တည်ရုပ်လို့ငါကလာနေထောက်တာဒီဆိုင်ခန်းကိုဦးမြချင်းကပိတ်ခိုင်းလိုက်တာဟက်ကောင်အဲ့ဒီဆောင်ပေါ်မြချင်းပိတ်ခိုင်းတိုင်းငါကပြရမှာလားအဲ့ဒီချိန်မှာအနောက်ဘက်မှာလူ၄ယောက်ခန့်ထ่ายရောက်လာတယ်ရှေ့ဆုံးမှာတိုက်ပုံအင်ဂျင်နဲ့ပလီကပစိုးဝတ်ထားသူကဦးမြချင်းငါကောဆောက်ပေါ်တယ်လားခွေးမှသာလေဟက်ကောင်တွေဆိုင်တကားတွေပိတ်ဆံကွာရက်ကောင်အချုပ်ကတကားကိုဆွဲပေးလိုက်တယ်
နက်နက်ဆော့ဆော့မို့စိုက်သွဲမှာစားတော့သူများမရှိပါဦးမြချင်းကအိတ်ကထဲမှာတနက်ကိုဆွဲထုတ်တယ်ချောရင်ကနောက်ဘေးကမ်းမှာထားတဲ့တနက်ကောထမိန်သေးကိုထုတ်ထည့်ပြီးအပေါ်အင်းကြီးနဲ့ဖုံးပြီးအပြင်ကိုထလာတယ်ဦးမြချင်းကစံပါရင်တစ်ဖူကောတနက်နဲ့တည်ထားတယ်စံပါကလက်ထဲကတစ်ချေကောတင်းတင်းဆုပ်ထားတယ်ချောရင်ရဲ့ညာဘက်လက်ကအသင်ဆွဲထုတ်ရန်တနက်ပေါ်မှာတည်ထားပြီးဖြစ်တယ်အဲ့ဒီချိန်မှာဆိုင်ရှိမှာခါးဆန်ချရပြီးလူတယောက်ပြေးဝင်လာတယ်။ပိလက်စတစ်ခါကောတော်ပဲလိုက်တယ်။အခုချင်းအခုချင်းဆိုင်ထဲဝင်လာသူကဦးမြချင်းကတချက်လန်းကြည့်တယ်။ဆုံးညော့ဘာဖြစ်တာလဲ။အခုချင်းအမမလာချင်းတို့လက်ထလိုက်အိမ်ကောဓမြတွေဝင်စီသွားတယ်။ရှိတာအကုန်ပါသွားပြီ။ဟေးဟာမဖြစ်ဘူး။ဟက်ကောင်တွေလက်ထလန်းကိုသွားကြမယ်။ဓမြတွေကမိမဖြစ်မယ်ကွာ။ဆုံးညော့စီလာတဲ့ချက်ကားပေါ်ကောဦးမြချင်းကပြေးတတ်သွားတဲ့ခါမှာကျန်လူများကလည်းရောင်နာနာဖြစ်ပြီးလိုက်တတ်သွားကြတယ်။ရုတ်တရက်ဝင်လာပြီးရုတ်တရက်ပြန်ဆက်သွားတဲ့ဦးမြချင်းတို့ကစံဖတ်မှာအုံချောင်းချောင်းနဲ့ကြိုက်ခဲ့တယ်။မတော်ကကောင်တာပေါ်မှာအကြောင်းမပြေပါ။ကောင်းလိုက်တာတိုက်တဲ့တည်းများချမ်းမာပါစေ၊ချမ်းသာပါစေ။ချောရင်ကခြောက်လုံးပြုတ်ကန်ထားပြီးမြေတာပို့တယ်။တိုက်တဲ့တမများလက်တလန်ရဲတနာဂိုင်90ဝယ်တဲ့အိမ်ကိုနေကင်းကြောင်တော်ဝင်တိုက်တဲ့ဓမ္မမားချက်ကားတစီအင်းအား9ယောက်မျက်နှာဝယ်စီထားတဲ့အမျိုးသမီးတို့ခေါင်းဆောင်နေရဲတပ်ဖွဲ့နဲ့ပြစ်မှုဖြစ်ပါပြီးခုနှစ်ဦးကိုမိလိုက်တယ်ဒါပေမဲ့တိုက်ရပေါင်းငွေ1000နဲ့ခေါင်းဆောင်အမျိုးသမီးတို့အမျိုးသားတို့လွတ်သွားတယ်ရဲတပ်ဖွဲ့ကဖမ်းမိတဲ့ဓမ္မများကိုဆက်မိတယ်ဓမြများထဲမှာအဲ့ဒီအိမ်ကိုဝင်ထွက်နေတဲ့ရေးထမ်းသမားနဲ့အဲ့ဒီအိမ်ရှိမှာမောင်ငါရောက်နေတဲ့ဈေးတဲ့တူပါတယ်။အဲ့ဒီလူတို့ကအမျိုးသမီးတို့နဲ့အမျိုးသားတို့ကအဲ့ဒီအိမ်ကိုဓမြတိုက်ရန်ချင်းကပ်စီုံနေတိုတင်ငွေအဖြစ်တယောက်လည်းရင်1100ရက်စီပေးတယ်။ဓမြမှုပေးတဲ့ခါမှာတိုက်ရပါတယ်မှာဝေစုထက်ရမယ်ဆိုတဲ့အတွက်သူတို့ကသဘောတူတယ်။ဝေစုများများရမယ်ဆိုတဲ့အတွက်လောက်တဲ့လူ9ယောက်ကိုပါအနည်းမှထပ်ဆုခိုင်းတယ်အဲ့ဒီအမျိုးသားနဲ့အမျိုးသမီးစီးလာတဲ့ချက်ကလက်ပုတ်တလာတဲ့ရောက်တဲ့အခါမှာအဲ့ဒီလူခဏဦးကအသေးလိုက်ပါလာပြီးရေထန်းသမားကဦးဆောင်ပြီးအိမ်ထဲဝင်နေအမျိုးသားနဲ့အမျိုးသမီးမှာခြောက်လုံးမှုကိုစီပါကြတယ်ရှေ့ဆုံးမှာဝင်တဲ့ရေထန်းသမားကိုလည်းခြောက်လုံးမှုတလက်ပေးတယ်မောင်ဟင်းကားတဲ့ကောလုံးတနက်တလက်ပေးတယ်အိမ်ကြီးလူများအားလုံးကျိုးနေတော့ပါဇက်ကိုစီတယ်မြချင်းချီအထားတဲ့ငွေတွေပေးလို့ပြောတဲ့အခါမှာတေယုတ်သေးချိန်ခွေကဘူးကန်နေတဲ့အခါမှာအမျိုးသမီးကချောင်းလုံးမှုတဲ့နဲ့ထူထဲလိုက်တယ်။နောက်ဆုံးဝင်းနတောင်းနဲ့တခြားပစ္စည်းများလူရဲယူဆောင်လာကြတယ်။အိမ်ရှိကောလက်တလန်ရဲဌာနရဲများရောက်တဲ့အခါမှာပြစ်ခတ်မှုဖြစ်ကြပြီးအမျိုးသားနဲ့အမျိုးသမီးကဘယ်ချိန်ဆုတ်သွားမှမသိခဲ့ပါ။ခြံထဲလူများကလက်နဲ့ချပြီးအဖမ်းခံခဲ့တယ်။အဲ့ဒီစစ်ချက်ကောရန်ကုန်နောက်ပိုင်းခရိုင်ရဲမင်းကြီးဦးစွန်းထွန်းကမကျေနပ်ပါ။မော်ဟင်းကားထဲနဲ့ရဲထမ်းသမားကဘေကာမမ်းမတိရဲ့လူနှစ်ယောက်ကဓမြတိုက်ဖို့လာရောက်စီးရောက်နေဆိုဒီမှာရုတ်တရက်မရှိဘူးလို့ယူဆကြတယ်။စီယန်ဒီကိုပို့ပြီးတည်ထားများကိုဆက်လက်ဆက်စီတယ်။မုံဟင်းကားတဲ့ကဓမြမှုခေါင်းဆောင်တို့ပြောတဲ့စကားထဲမှာဦးလေးကြီးအမိတ်တိုင်းဆိုတော့ကခဏခဏပါနေရလို့ထွက်ဆိုခဲ့တယ်။အဲ့ဒီအချိန်ဒီမှာရန်ကုန်ထောင်မှလွတ်မြောက်သွားတဲ့စေနှမြောင်ရဲ့လက်ချက်ဖြစ်နိုင်တယ်လို့ကျဲကတော့စားတယ်ရန်ကုန်တိုင်းသူရဲမင်းကြီးဦးတန်းထံတင်ပြတယ်ဦးတန်းကစေနှမြောင်ကိုင်းရန်ကုန်မှာအခြေပြုနေပြီဖြစ်ကြောင်းဖမ်းဆီးရမိရေးအတွက်အင်အားများလိုရအကြောင်းပြည်ထောင်ဝင်ကြီးကတင်ပြတယ်ဒါပေမဲ့ကပိတတ်မှာအဆိုပါကိစ္စကလေထဲမှာပျောက်ပြက်သွားရတယ်ဦးမြချင်းမှာလူမိုင်းလှူချပြီးစူဆောင်းထားတဲ့ငွေများပါလာတဲ့ခါမှာဓမြအဖွဲ့နဲ့ပတ်သက်သူများကတွေ့ရတဲ့ကြိုင်ဒါမဆိုင်တဲ့ရန်ချိန်ဝါ၍နေခဲ့တယ်အဲ့ဒီချိန်မှာခါလင်းနဲ့အနေတို့ကစေနှမြောင်ရဲ့အင်ပေါ်တန်းမှာတောင်ချမ်းသာရှင်မအားတိုက်ရဖာများပုံပြီးပူဇော်ပွဲမှာရှိနေကြတယ်။ဟိုခုနှစ်ယောက်မိသားစုကအနှင်းတေချာစုံစမ်းထားနော်။ဟုတ်ကဲ့ဆရာကြီးသူတို့တေချာပေါ့ထောင်ချလိုက်မယ်။စီရင်ချက်ချပြရနဲ့သူတို့မိသားစုတွေစီဒီဝေစုတွေရောက်အောင်ပုံပြဖို့ကဝဲမောင်ကတာဝန်ယူ။ဟုတ်ကဲ့ဆရာကြီးဝဲမောင်နဲ့မောင်တင်အင်းစိန်ငွေတိုင်းကားပြက်လို့မဲ့ကိစ္စစီစဉ်ရှေ့မှာခံထားတဲ့လူကဒေချာ၍မင်းတို့နဲ့ဒီကောင်လေးချားမှာနောက်ထပ်တစ်ဆင့်လူခံထားအောင်မင်းတို့ကိုတိုင်းရိုင်မသိစေနဲ့အခုအနည်းတို့လောက်တာထက်အဆင့်တွေပိုခံထားမှဖြစ်မယ်ဟုတ်ပြီလား
ေးဒါဆိုမနှက်ပြန်မနှက်ငါခုနှစ်ပိုင်းကအန်ရီရဲ့ခြံကိုသွားပြီးခါလေးအိမ်မှာနေခဲ့တတိဝရီယာရှိပါစေမြကြီးကရီဟီကိုခေါ်ပြီးဖရီဇာလန်ကအပေါင်ဆိုင်ကိုသွားပြီးမလန်တော်လန်နေကြည်တာဆက်ပြီးလို့တပတ်ခါအခုစီလိုက်ခဲ့အနင်းကတော့အိမ်မှာကလေးနဲ့အချိန်ပေးလိုက်ပါစိတ်တမြောင်က1952ခုနဲ့1953ခုနှစ်အတွင်းလူရမှုများဓမြမှုများကိုနောက်ွယ်ကနေခြံတွေ့ခဲ့တယ်1954ခုနှစ်မေလ16ရက်ည10နာရီရန်ကုန်တောင်ကြီးရဲ့အဆောင်တက်မှာရှိတဲ့ကဏ္ဍမတောင်းရင်နဲ့ထွင်တို့ကိုထောင်မှုများကတိတ်တဆိတ်ခေါ်ထုတ်သွားကြတယ်လူဦးမှုကတဖွဲ့ဖွဲ့ကျနေတဲ့အခါမှာပူဆက်ဖူဆောင်နိုင်လာတယ်ထောင်မှုဘောက်ရောက်တဲ့အခါမှာကဏ္ဍမတောင်းရင်နဲ့ထွင်တို့ကမျက်နှာကိုအဝေးများဆော်လိုက်တယ်ပြီးတဲ့ခါမှာလက်ထိတ်များကိုနောက်ပြန်ခတ်တယ်ကျွန်တော်တို့ကဘယ်ခေါ်သွားကြမှာလဲငါတို့လည်းမသိဘူးအထက်ကလူတွေလာခေါ်မှာမကြမီလူတချို့ရောက်နေကြရပြီးဂန္ဓမာတို့ကထောင်ပိုးဝအောင်မှတန်တိုင်တကားမှရှို့ထွက်ရန်တွေ့ခေါ်သွားကြတယ်ပြီးတဲ့ခါမှာဂန္ဓမာတောင်းရင်နဲ့ထုံးရင်တို့ကကားတစ်စီးပေါ်ကတင်ပြလိုက်တယ်ထူးထူးခြားခြားကားတွင်းကနေစပယ်မန်းရဲ့နတ်များမှွေနေတယ်ကျွန်တော်တို့ကတတ်တော့မယ်ထင်တယ်ကိုဂန္ဓမာเอ๊ะมาตักแกซีกเลเล่တော့တောက်ချင်တာဒါနဲ့ဆရာတော့ကျွန်တော့ကိုซีกเลเล่များတောက်လို့ရမလားကဏ္ဍမကသူ့လိုနဲ့အိုးပေးมาထိုင်နေတဲ့လူကိုပခုံးနေတိုက်ပြီးမေးတယ်တပတ်လူကဘာမှပြန်မပြောမတိုင်းရင်ကားပေါ်ကခုံချပြန်มาတော့ဟတ်ကောင်ထုံးရင်ခုံချกว่าဟာဘလို့လူတွေလဲဗျာဘေးကနေလူကဆိတ်ချွတ်စွာနဲ့ซีกเลเล่ဖူထဲမှာซีกเลเล่ကိုထုတ်ပြီးကဏ္ဍမတောင်းရင်ဆွထားတဲ့အစုတ်ကိုပစံနာဒီလာပြီးစီကလက်ကိုထိပေးတယ်ပြီးတဲ့ခါမှာမိကြီးပေးတယ်ထုံးရည်ရည်လက်နှစ်ဖက်နဲ့လက်ထိတ်ခတ်မျက်လုံးဝမိပြီးစီကလက်တော့ရတာမိုက်သားဟာဟုတ်လားဒါဆိုကျွန်တော်လည်းတိုက်ပါဗျာဟိုဘက်ကလူကြီးအတော့ဘာကောင်နေနဲ့လာထွက်နေရလဲကွာထုံးရည်ကောင်စုတ်ကောပစံနာဒီလာပြီးစီကလက်ကိုတပ်ပေးတယ်ကားကရန်ကုန်ပြည်ရဲ့လမ်းမပေါ်မှာပြေးလာနေစေကနမရဲ့ပစံမှာခဲသားလေးစီကရက်တဝံမချိုးခင်ကားမှာထိုးရသွားတယ်။ကဲဆင်ကြ။တတ်မယ်ဆိုလေစီကရက်လေးကောင်မှတက်ကြပါလားဇေယတို့။ဟာကွာဆင်ကြပါဟာမင်းတို့ကလက်ထိတ်ဖြုတ်ဝင်မလို့။